အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Inspire Architecture Visualization ကကိုစိုင်းထက်မြတ်ဖြစ်ပါတယ်ဒီနေ့ကျွန်တော်တင်ပေးမယ့်ဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ဒီ SketchUp Basic နဲ့ပတ်သက်တဲ့ကျွန်တော်တို့အပိုင်း၄ဗီဒီယိုဖိုင်လေးဖြစ်ပါတယ်အဲ့တော့အရှေ့ပိုင်းဗီဒီယိုဖိုင်လေးတွေမှာကျွန်တော်တို့ rectangle tools လေးတွေ line tools လေးတွေစသဖြင့်ကျွန်တော်တို့ပြောခဲ့ပါတယ်ဒီနေ့ဗီဒီယိုဖိုင်ကတော့ကျွန်တော် cycle tools လေးကိုကျွန်တော်ပြောမှာဖြစ်ပါတယ် cycle ပါဒီမှာကျွန်တော် pointer လေးထောက်ပြထားတဲ့ cycle tools လေးပါသူ့ရဲ့ shortcut က C ဖြစ်ပါတယ်ကျွန်တော်တို့ keyboard ကနေမှ C လေးကိုရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ cycle tools လေးကိုကျွန်တော်တို့ရမှာဖြစ်ပါတယ်ဆိုတော့ cycle ဆွဲတယ်ဆိုတာကကျွန်တော်တို့ခက်ခဲတဲ့ကိစ္စမဟုတ်ပါဘူးအဲ့တော့ command လေးကိုယူလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ pointer လေးရဲ့ထိပ်ကလေးမှာ cycle သင်္ကေတလေးပါလာလိမ့်မယ်မိမိကြိုက်တဲ့နေရာကနေပြီးတော့ကျွန်တော်တို့က cycle လေးတွေကိုစပြီးဆွဲလို့ရပါတယ်အဲ့ဒီမှာကျွန်တော်တခုဖြည့်ဆွက်ပြီးတော့ပြောချင်တာကကျွန်တော်တို့ SketchUp ဒီ 3D ဆွဲလို့ရတဲ့ software ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ SketchUp ရဲ့ view ကိုကြည့်လိုက်မယ်ဆိုရင် red exit green exit blue exit ဆိုပြီးတော့ exit 3ခုတွေ့နေပါလိမ့်မယ်အဲ့တော့တခြားသော software တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ x y z လို့ခေါ်တဲ့ exit လေးတွေပုံစံမျိုးပါပဲကျွန်တော်တို့ SketchUp မှာကျတော့ red green blue ဆိုပြီးတော့ exit 3မျိုးကိုခွဲပါတယ် red exit နဲ့ green exit ကကြတော့ရေပြင်ကြီးရှိနေတဲ့ exit တွေဖြစ်ပြီးတော့ blue exit ကကြတော့ကျွန်တော်တို့ vertical ရှိနေတဲ့ exit တွေဖြစ်ပါတယ်အဲ့တော့လောလောဆယ်ကျွန်တော်ရဲ့မြား pointer လေးမကိုကြည့်လိုက်တဲ့အခါကျလို့ရှိရင် mouse pointer ရှိတဲ့နေရာလေးကိုကြည့်ရင်ကျွန်တော်တို့အပြာရောင်ဆက်ဝိုင်းလေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုလိုချင်တာကတော့ဒီအပြာရောင်ဆက်ဝိုင်းလေးနဲ့ဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ cycle လေးဒီအပြာရောင် exit ကနေမှတဲ့တဲ့ဆွဲထားတဲ့ပုံစံမျိုးလေးရရှိမှာဖြစ်ပါတယ်အဲ့ဒါကိုမှကျွန်တော်တို့က keyboard ကနေမှအခုဆိုရင်ကျွန်တော်တို့ cycle လေးကအစိမ်းရောင်ပြောင်းသွားတာကိုကျွန်တော်တို့အားလုံးတွေ့ရပါလိမ့်မယ်အဲ့ဒါကကျွန်တော်ဘာလို့လိုက်တာလဲဆိုလို့ရှိရင် keyboard ကနေမှကျွန်တော်တို့left arrow ပေါ့နော် left arrow လေးကိုကျွန်တော်တို့နှိပ်လိုက်တာဖြစ်ပါတယ် keyboard မှာရှိတဲ့မြားကောင်းလေးဘေးဘယ်ညာအပေါ်အောက်ရှိတဲ့ခလုတ်ကလေးကနေမှဘဲဘက်မြားလေးကိုကျွန်တော်ကနှိပ်လိုက်တာဖြစ်ပါတယ်အဲ့ဒီတော့ဒါကဗီဒီယိုဖိုင်နဲ့ကျွန်တော်ရှင်းပြနေရတာဖြစ်တဲ့အတွက်ကြောင့်မလို့မျက်လုံးထဲမှာပို့ပြီးမြင်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်ဒီဆက်ဝိုင်းကလေးကို red exit မှာဆွဲမှာလား green exit မှာဆွဲမှာလား blue exit မှာဆွဲမှာလားကိုဆွဲတင်တဲ့ exit တွေကိုမှန်မှန်ကန်ကန်ပြောင်းလဲပေးဖို့အတွက်ဘာကိုသုံးရမလဲဆိုရင် keyboard မှာရှိတဲ့မြားကလေးတွေကိုသုံးရပါမယ်ကျွန်တော်တို့ညာဘက်မြားလေးကိုနှိပ်မယ်ဆိုရင်အခုအဲ့ဒီမှာအားလုံးတွေ့တဲ့အတိုင်းပဲ red exit ကိုရောက်သွားတဲ့ဆက်ဝိုင်းလေးကိုတွေ့ပါလိမ့်မယ်ကျွန်တော်တို့ red exit မှာဆက်ဝိုင်းဆွဲလို့ရပါမယ် red exit မှာဆက်ဝိုင်းလေးတွေဆွဲလို့ရပါမယ်ဒီမှာ red exit မှာဆက်ဝိုင်းလေးတွေဆွဲလို့ရပါမယ်โอเคအဲ့တော့ red exit ဒီလိုမျိုးလေးတွေဖြစ်သွားမယ်အဲ့ဒါမှကျွန်တော်တို့က green exit မှာပြန်ဆွဲနေတယ်ဆိုရင်ဟောဒီမှာ green exit ဆက်ဝိုင်းလေးတွေရပါမယ်ဟောဒီမှာ green exit ဆက်ဝိုင်းလေးတွေရပါမယ်ကြည့်ပါကျွန်တော်တို့ဆက်ဝိုင်းလေးတွေရဲ့လားရာ direction မတူတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲဒါမှမဟုတ်ကျွန်တော်တို့ကအပြရောင်ကျွန်တော်တို့ဒီ up arrow ပေါ့နော် up arrow ကိုနှိပ်လိုက်ရင်အပြရောင် exit ကိုတွေ့ရမှာဖြစ်ပြီးတော့သူကတော့ blue exit ကနေမှဆွဲတာဖြစ်တဲ့အတွက်ကြောင့်မလို့ရေပြင်ကြီးဆက်ဝိုင်းလေးတွေကိုရလာမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ဝိုင်းကလေးတွေကပုံသဏ္ဍာန်မတူ direction မတူဘဲနဲ့ဆွဲလို့ရတာကိုတွေ့ရပါလိမ့်မယ်ဆိုလိုချင်တာကကျွန်တော်တို့အဆောက်အဦတွေမှာဆိုရင်front elevation မှာဆိုရင်ဆွဲမလားဒါမှမဟုတ် right elevation ဆွဲမလား left elevation ဆွဲမလားကိုဆွဲမဲ့ elevation နဲ့ light ဖက်အောင်လို့ကျွန်တော်တို့က exit တွေကိုပြောင်းပြီးတော့သုံးသွားပေးရတာဖြစ်ပါတယ်အဲ့တော့တချို့တွေက arrow key လေးတွေကိုနှိပ်ပြီးတော့ exit တွေပြောင်းရတယ်ဆိုတာကိုမသိတဲ့အတွက်ကြောင့်မလို့ SketchUp မှာဆက်ဝိုင်းတွေဆွဲရတာ rotate တွေလှည့်ရတာ exit တွေကအရန်မှားတာပဲ exit တွေကတိလဲမတိကြဘူးလို့ပြောကြလိမ့်မယ်အဲ့ဒါက SketchUp Basic Modeling ကိုကျွန်တော်တို့ထဲဝင်မသိလို့ပါ SketchUp Basic Modeling မှာကျွန်တော်တို့ exit တွေကိုမှန်မှန်ကန်ကန်ရွေးချယ်နိုင်ဖို့အတွက်ကျွန်တော်တို့ keyboard မှာရှိတဲ့ arrow လေးတွေကိုနှိပ်ပြီးတော့ left arrow right arrow up arrow လေးတွေကိုနှိပ်ပြီးတော့မှကျွန်တော်တို့ကပြောင်းရတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တခုခြံထားခဲ့တာရှိပါတယ် down arrow ပါကျွန်တော်တို့အောက်ကိုစိုက်ထားတဲ့မြားကလေးဆိုရင်တော့ red လည်းမဟုတ် green လည်းမဟုတ် blue လည်းမဟုတ်တဲ့ကျွန်တော်တို့ခရမ်းရောင်လေးထွက်လာမှာဖြစ်ပါတယ်အဲ့ဒီခရမ်းရောင်လေးကတကယ်လက်တွေ့ပုံဆွဲတဲ့အခါကျရင်ဘယ်လိုကိစ္စတွေကိုသူကလှုပ်ဆောင်ပေးမှာလဲဆိုတော့ incline ဖြစ်နေတဲ့ surface တွေမှာသူကဆွဲလို့ရအောင်ကူညီပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့
ဒီမှာ A6 တွေကိုဘယ်လိုမှန်ကန်အောင်ဆွဲရမလဲဆိုတာကိုဒါအရင်ဆုံးပထမဦးစွာကျွန်တော်ရှင်းပြပေးသွားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်စောက်ဝိုင်းလေးအကြောင်းကိုနည်းနည်းလေးထပ်ပြီးတော့ပြောဖို့အတွက်ကင်မရာတွေကနေမှကျွန်တော် parallel projection ကိုချိန်လိုက်မယ်ပြီးတော့ view barတွေကနေမှကျွန်တော်တို့ top view ကိုချိန်လိုက်မယ်အဲ့ဒီမှာကျွန်တော်အကြံပေးချင်တာတစ်ခုက Sketchpad ကိုသုံးနေတဲ့ကျောင်းသားကျောင်းသူတွေကိုကျွန်တော် Sketchpad 2023 version ကိုသုံးစေချင်ပါတယ်။ဘာကြောင့်လဲဆိုရင် view မှာဆိုရင်သူကပို့ပြီးတော့စုံလို့ပါ ISO ပါတယ် top ပါတယ်ပြီးတော့ front right left ဆိုပြီးတော့ back ဆိုပြီးတော့ elevation တွေပါပါတယ်အဲ့ဒီအထိက Sketchpad မှာငကိုတွေကရှိပြီးသားတွေပါ2023မှာဘာလေးတိုးလာလဲဆိုတော့ bottom ဆိုတာတိုးလာပါတယ်အဲ့ဒီ bottom ကတော့အခုမှ basic ကိုစသုံးနေမဲ့သူကတော့အဆောက်အဦရဲ့အောက်ဘက်ကြီးကနေကြည့်တာမလိုပါဘူးလို့စိတ်မှာထင်ပါလိမ့်မယ်တကယ်တမ်းကျတော့အရန်လိုအပ်ပါတယ် interior တွေကိုဆွဲတဲ့အခါမှာကျွန်တော်တို့ရဲ့ ceiling တွေကို walking detail ဆွဲဖို့အတွက် ceiling design တွေကိုထုတ်ဖို့အတွက်အောက်ဘက်ကနေပြန်လှန်ကြည့်ရတဲ့ကိစ္စတွေမှာ bottom ဆိုတဲ့ view ကအရန်ကိုလိုအပ်ပါတယ်ဒီ tools ကိုမပါခင်တုန်းကအချိန်ဆုံးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အောက်ဘက်ကိုလှန်ပြီးဆွဲဖို့အတွက်အဆောက်အဦကိုပြောင်းပြန်လှန်ပြရတာမျိုးတွေတစ်ခါတလေမှာလောက်ရတာမျိုးတွေရှိပါတယ်ဒါကတော့လက်တွေ့လုပ်နေတဲ့သူတွေဆိုလို့ရှိရင်တော့ပို့ပြီးတော့နားလဲပါလိမ့်မယ်အဲ့တော့လောလောဆယ်ကျွန်တော်အကြံပေးချင်တာက Sketchpad version အဟောင်းတွေကိုသုံးနေတယ်ဆိုလို့ရှိရင်မသုံးပါနဲ့တော့ Sketchpad version 2023လေးကိုပဲသုံးပါလို့ကျွန်တော်ကအကြံပေးချင်ပါတယ်အဲ့တော့ကျွန်တော်လောလောဆယ် top view ကိုကျွန်တော်ရွေးထားပါမယ်အဲ့တော့ကျွန်တော်တို့ cycle 2လေးကိုကျွန်တော်တို့ယူလိုက်ပါတယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကြိုက်တဲ့နေရာပေါ့နော်လောလောဆယ်ကတော့ကျွန်တော်တို့ကတကယ် electric project ပုံတွေဆွဲနေတာမဟုတ်တဲ့အတွက်ကြောင့်မလို့ကြိုက်တဲ့နေရာမှာစပြီးတော့ set wine တစ်ခုကိုစပြီးစမ်းဆွဲကြည့်လို့ရပါတယ်အဲ့တော့ကို set wine ကိုစပြီးဆွဲတော့မယ်ဆိုလို့ရှိရင်ပထမဦးဆုံး first point click ကိုနေရာချပါ first point click ကိုတစ်ချက်ကလေးနှိပ်ပေးပါနှိပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ mouse pointer လေးရဲ့ရွှေ့တဲ့အပေါ်မှာမူတည်ပြီးတော့ side one လေးကကြီးလိုက်သေးလိုက်ဖြစ်နေတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ screen ရဲ့ညာဘက်အောက်ဆုံးထောင့်ကိုသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင် radius တန်ဖိုးလေးတွေကကျွန်တော်တို့ mouse pointer လေးရဲ့အကြီးသေးပေါ်မှာအချုံချက်အနီးအဝေးပေါ်မှာမူတည်ပြီးတော့ radius တန်ဖိုးတွေပြောင်းလဲနေတာကိုတွေ့ရပါလိမ့်မယ် Sketchpad မှာ cycle ဆွဲလို့ရှိရင် radius တန်ဖိုးကိုပေးရတာဖြစ်ပါတယ်အဲ့ဒါကိုသတိထားပေးပါဆိုတဲ့အတွက်ကြောင့်မလို့လောလောဆယ်မှာကျွန်တော်တို့က3ပေလိုချင်တယ်ဆိုလို့ရှိရင်လည်းထုံးစံအတိုင်းပဲ rectangle surface မှာဆွဲခဲ့တုန်းကအတိုင်းပဲ3ပေလိုချင်ရင်လည်း3ရိုက်တယ်ပေဆိုင်ထည့်တယ်3ပေနဲ့6လက်မလိုချင်တယ်ဆိုရင်လည်း3ပေရိုက်မယ်ပြီးတော့မှကဏ္ဍတန်ဖိုးလေး6လို့ရိုက်လိုက်မယ်ကျွန်တော်တို့ကလက်မအတွက်လက်မသင်္ကေတကိုထည့်ပြီးရိုက်ပေးစရာမလိုပါဘူးအဲဒီတော့ကြောင့်မလို့3ပေဆိုပြီးတော့ရိုက်ထားတယ်6ဆိုပြီးရိုက်ထားတာကို screen ရဲ့ညာဘက်အောက်ဆုံးတောင်းမှာတွေ့ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်က enter လေးခောက်ပေးလိုက်မယ်ဆိုရင်တော့ set wine လေးတစ်ခုရမှာဖြစ်ပါတယ်မပြီးသေးပါဘူးပြဿနာကအခုမှစတာပါဘာပြဿနာလဲဆိုတော့ set wine လေးကိုကြည့်လိုက်တဲ့အခါမှာဒေါင်းနေထွက်နေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့ဒီဒေါင်းကလေးတွေကိုကျွန်တော်တို့ကစိတ်ရှည်လက်ရှည်နဲ့တွားပြီးတော့ရီကြည့်တဲ့အခါမှာရီတွက်ကြည့်တဲ့အခါမှာဒီမှာ segment လေးတွေတစ်ခုဒေါင်းကလေးတွေတစ်ခုထွက်နေတာကိုတွေ့ရလိမ့်မယ်အဲ့ဒီဒေါင်းကလေးတွေကိုကျွန်တော်တို့က segment လေးတွေလို့ခေါ်ပါတယ်မြင်းအတူမြင်းအပြက်မြင်းအပိုင်းလေးတွေလို့ခေါ်ပါတယ် segment လေးတွေစုစုပေါင်းဘယ်နှခုရှိလဲဆိုလို့ရှိရင်20နဲ့မှ4ခုရှိနေတာကိုတွေ့ရပါလိမ့်မယ်set wine မှာ segment အရေအတွက်ဘယ်နှခုရှိနေတယ်ဆိုတာကိုသိချင်လို့ရှိရင်ဒီ set wine မှာရှိတဲ့ line လေးကို click လေးနှိပ်လိုက်ပါအဲ့တော့ set wine မှာရှိတဲ့ line လေးကိုကျွန်တော်တို့က selection ပေးပြီးသားဖြစ်သွားပါတယ်ပြီးွားရင် default tray ထဲမှာရှိတဲ့ entry info တွေကိုတွားကြည့်တဲ့အခါမှာကျွန်တော်တို့ဆွဲထားတဲ့ radius က3ပေ6လက်မဆိုတာပြီးွားရင် segment အရေအတွက်24ခုဆိုတာကိုကျွန်တော်တို့ကဒီမှာတွေ့ရမှာဖြစ်ပါတယ် segment အရေအတွက်24က set wine တစ်ခုအတွက်နည်းတဲ့အတွက်ကြောင့်မို့လို့ဒေါင်းနေပြတ်နေတာကိုကျွန်တော်တို့ကမြင်တွေ့ရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်လည်းပဲတော်တော်များများက Sketchpad မှာcycle ဆွဲတဲ့အခါဒါမှမဟုတ် arch လေးတွေဆွဲတဲ့အခါမှာsmooth မဖြစ်ဘူးဒေါင်းဂျိုးကြီးတွေနဲ့ကြည့်လို့မလှဘူးSketchpad ကအဝိုင်းနေဆွဲရတာเนาะအခုံးနေဆွဲရတာမမိုက်ပါဘူးကွာဆိုပြီးတော့ပြောတတ်ကြတယ်မမိုက်တာမဟုတ်ပါဘူးကိုတေချာမသိတာပါဆိုတဲ့အတွက်ကြောင့်မလို့တစ်ချက်ကြည့်ပါဒီမှာရှိတဲ့ segment အရေးအတွက်ကို
ကျွန်တော်တို့24ကနေမှကျွန်တော်က48ဆိုပြီးတော့နှစ်စတင်ပေးလိုက်မယ် segment ဆိုတဲ့နေရာမှာတန်ဖိုးတွေကိုပြောင်းပြီးရိုက်လို့ရပါတယ်48လို့ရိုက်မယ် enter ခောက်လိုက်မယ်ဆက်ဝိုင်းလေးကငကိုးကားတဲ့ပို့ပြီးတော့ပြေပြစ်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ကျွန်တော်တို့ဒီမှာ24ပြန်ရိုက်ပြပါမယ်ဒေါင်းကလေးတွေထွက်လာတာကိုတွေ့ရမယ်ကျွန်တော်တို့ဆက်ဝိုင်းတစ်ခုအတွက်အနည်းဆုံးကျွန်တော်တို့48သို့မဟုတ်50 segment အရေးအတွက်မှတ်ရတာလွယ်အောင်50လို့သာထားလိုက်ပါအဲ့တော့ segment အရေးအတွက်50လောက်ဆိုလို့ရှိရင်ဆက်ဝိုင်းလေးတွေတော်တော်လေးကိုပြပြဖြစ်ပါပြီ segment အတွက်ကအနည်းဆုံး50လောက်ဆိုရင်လုံလောက်ပါတယ် segment အရေးအတွက်50ဆိုရင်လုံလောက်ပါတယ်ကျွန်တော်တို့ arch လေးတွေအတွက်ကတော့ segment အရေးအတွက်ကျွန်တော်တို့30ဝန်းကျင်လောက်ဆိုလို့ရှိရင်လုံလောက်ပါတယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တို့ကမှတ်သားထားဖို့လိုပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့က radius တန်ဖိုးကဒီမှာ3ပေခွဲဟာမှားသွားပြီငါလိုချင်တာက3ပေခွဲမဟုတ်ဘူး2ပေခွဲလိုချင်တာရပါတယ်ဒီမှာပဲတခါတည်းဒီ radius ဆိုတဲ့နေရာလေးမှာပဲတခါတည်း2ပေနဲ့မှ6လက်မလို့ရိုက် enter ခောက်ရင်ဆက်ဝိုင်းလေးက2ပေခွဲဖြစ်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ဝိုင်းကဆွဲပြီးသွားတဲ့နောက်ပိုင်းမှာလည်းပဲဆက်ဝိုင်းဘေးမှာရှိတဲ့ line လေးကိုအခုလိုမျိုး selection ပေးလိုက်ပြီးတော့ line ကလေးကို selection ပေးလိုက်တော့မှ entry info ထဲမှာ cycle နဲ့ပတ်သက်တဲ့ information တွေကြာလာမှာဖြစ်ပါတယ် line ကို cycle မပေးဘဲနဲ့အတွင်းက surface ကိုပဲ selection ပေးမယ်ဆိုရင်တော့ face နဲ့ပတ်သက်တဲ့information တွေပဲကြာလာမှာဖြစ်ပါတယ်ဆိုတော့ line ကို selection ပေးဖို့လိုပါတယ်ဒါဆိုရင်ကျွန်တော်တို့ကဘာတွေပြင်လို့ရလဲကျွန်တော်တို့ radius တွေပြင်လို့ရတယ် segment တွေပြင်လို့ရတယ်ပေါ့နော်ဆိုတော့okay ပါဆိုတော့လောလောဆယ်မှာကျွန်တော်တို့က side wine လေးရဲ့အကြောင်းလေးကိုကျွန်တော်တို့အသေးစိတ်လေးပြောပြသွားတာဖြစ်တယ်segment အရေးအတွက်ဒီပြင်လို့ရတယ်ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့တစ်ခုထပ်ပြီးတော့လုပ်လို့ရတာကဘာလဲဆိုတော့ကျွန်တော်တို့တေချာစဉ်းစားကြည့်ရင် SketchUp မှာ triangle ဆွဲလို့မရပါဘူးသုံးနာညီတရိကန်တွေပါတွေဆွဲလို့မရပါဘူးဆွဲစရာ tools ကမပါပါဘူး SketchUp မှာပေးထားတာဒီ၄တောင်နေအဝိုင်းနေဒါပဲပေးထားတာဖြစ်ပါတယ်နောက်ပြီးတော့တချို့ကပြောပါလိမ့်မယ် polygon တွေပါသေးတယ်လို့နော်2.h တွေပါသေးတယ်လို့ပြောပါလိမ့်မယ်2.h ကလည်းအဝိုင်းကနေမှခွဲထွက်သွားတဲ့ဟာလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကထည့်ပြီးတော့မပြောတော့တာပါနောက်ပြီးတော့ polygon ဆိုတာကလည်းတကယ်တမ်းကျတော့ cycle ကနေမှခွဲထွက်သွားတဲ့အမျိုးအစားဖြစ်ပါတယ်ဆိုတော့ polygon နဲ့ cycle နဲ့ကတိတ်ပြီးတော့သဘောတရားမကွာပါဘူးcycle ဆွဲတက်ပြီဆိုရင် polygon လည်းဆွဲတက်ပါပြီဆိုတော့ cycle ကနေမှ polygon ပြန်ပြောင်းခြင်းလည်းရပါတယ် polygon ဆိုတာကကျွန်တော်တို့အနာကျွန်တော်တို့2 3 4 5 6နားပါရမယ်ပေါ့နော်25ပြားစေးပေါ့25ပြားစေးကနောက်ပိုင်းကျွန်တော်တို့နောက်ပိုင်းလူငယ်တွေတိတ်ပြီးမသိလောက်ဘူးထင်တယ်နော်ကျွန်တော်တို့ရတော့အသက်ကြီးသွားပြီအဖိုးကြီးတွေဖြစ်ပြီဆိုတော့25ပြားစီလေးတွေရှိတယ်ပေါ့နော်ဒေါင်လေး6ဒေါင်နေပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီမှာ segment အရေးအတွက်ကို6လို့ပေးလိုက်လို့ရှိရင်ဒီမှာ polygon ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီလိုပဲ segment အရေးအတွက်ကို3လို့ပေးလိုက်မယ်ဆိုရင်တော့3နာညီ3ကန်လေးတွေရလာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့နှစ်ကိုတော့သွားပြီးပေးလို့မရပါဘူးအနားနှစ်နားနဲ့ဘာမှလုပ်လို့မရတဲ့အတွက်ကြောင့်မလို့ဒီမှာ error တက်လာပါတယ်အနည်းဆုံး3နားကနေပြီးတော့999နာထိသွားလို့ရတယ်လို့ပြောထားပါတယ်999ဆိုတာကတော့သူ့ရဲ့လုံနိုင်တဲ့ limit ကိုဖော်ပြထားတာဖြစ်တယ်အဲ့လောက်ထိပေးစရာမလိုပါဘူးဆက်ဝိုင်းတွေအတွက်ဆိုရင် segment အရေးအတွက်50ဆိုရင်လုံလောက်ပါပြီရပါမယ်เนาะကျွန်တော်ခုနကတော့3နာကို3ကန်ကို2เนาะကျွန်တော်တို့ဒီ2လို့ရိုက်ချလိုက်တဲ့အတွက်ကြောင့်မလို့ဒီလို error တက်လာတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်4နာဒါမှမဟုတ်5နာကိုလိုချင်တဲ့အနားလေးတွေကိုအရေးအတွက်လေးတွေကိုရိုက်ထည့်ပြီးတော့ပုံလေးတွေဖော်လို့ရပါတယ်အဲ့တော့ဒီနေ့ဗီဒီယိုဖိုင်လေးကတော့ကျွန်တော်ပြီးခဲ့တဲ့ရက်လေးတွေမှာလည်းဒီ basic လေးနဲ့ပတ်သက်ပြီးတော့ဗီဒီယိုဖိုင်လေးတွေနည်းနည်းလေးမတင်ပြလိုက်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော် page မှာကြည့်မယ်ဆိုရင် V-Ray နဲ့ပတ်သက်တဲ့ visualization နဲ့ပတ်သက်တဲ့ tutorial လေးတွေကိုတင်ဖို့အချိန်ယူလိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ basic လေးမှာတင်ဖို့နည်းနည်းလေးနောက်ကျသွားပါတယ်ဆိုတော့ဒီနေ့ဗီဒီယိုဖိုင်လေးမှာကတော့ cycle လေးအကြောင်းကိုကျွန်တော်ခရီးစီတွင်ကြအသေးစိတ်ကျွန်တော်ပြောပြသွားတာဖြစ်ပါတယ် cycle tools ဒီလွယ်ပါတယ်ဒါပေမဲ့အသေးစိတ်သောအကြောင်းအရာတွေကိုကျွန်တော်တို့သိရှိဖို့လိုပါတယ်နောက်ထပ်ဗီဒီယိုဖိုင်လေးတွေမှာလည်းကျွန်တော်ကြန့်ရှိနေတဲ့ tools လေးတွေကိုဒီလိုပဲဗီဒီယိုဖိုင်လေးတစ်ခုချင်းစီကျွန်တော်တင်သွားပေးမှာဖြစ်ပါတယ်ကျွန်တော်အစောပိုင်းမှာပြောထားသလိုပဲကျွန်တော်အနေနဲ့
ဗီဒီယိုဖိုင်လေးတွေကိုအတူလေးတွေလောက်ရတဲ့အတွက်ကြောင့်မလို့ကျွန်တော်မအားလက်တဲ့ဂျားတွေကနေမှဒါစာတင်သလိုမျိုးတကယ်ကိုစာတင်သလိုမျိုးကျွန်တော်အသေးစိတ်ပြောပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အချိန်ပေးရပါတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်အလုပ်တစ်ဖက်စာတင်ကြားရေးတစ်ဖက်နောက်ပြီးတော့ဒီမှာလည်းပဲကျွန်တော်ဒါအခမဲ့အနေနဲ့ကျွန်တော်စာတင်ပေးတဲ့သဘောအနေနဲ့တင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မရတဲ့အချိန်တွေကနေမှကျွန်တော်ဗီဒီယိုဖိုင်လေးတွေကိုလုပ်ရတာဖြစ်ပါတယ်အဲတော့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်အရှိကြီးမလုပ်နိုင်ဘဲနဲ့တစ်ခုစာတစ်ဖြတ်စာလေးတွေလုပ်ပြီးတော့မှကျွန်တော်အပိုင်းလိုက်ခွဲပြီးတော့တင်ပေးနေတာဖြစ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုဖိုင်လေးမှာတော့ကျွန်တော် cycle လေးအကြောင်းနဲ့ပဲကျွန်တော်အဆုံးသတ်ပါမယ်အဲတော့ဗီဒီယိုဖိုင်လေးကိုကြည့်လို့ကိုယ့်အတွက်ပညာရတယ်ကျွန်တော်ပြောပြတာလေးတွေကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ကိုအားပေးတဲ့အနေနဲ့ like share လေးတွေနဲ့ subscribe လေးတွေပေးခဲ့လို့ရပါတယ်မိတ်ဆွေတို့ရဲ့ like လေးတစ်ခုမိတ်ဆွေတို့ရဲ့ subscribe လေးတစ်ခုကကျွန်တော်တို့အတွက်နောက်ထပ်ပြီးဗီဒီယိုဖိုင်တွေလုပ်ဖို့အတွက်ခွန်အားတွေကိုရစေတာဖြစ်ပါတယ်အားလုံးပဲကျွန်တော်နှုတ်ခွန်းဆက်တာပါတယ်